ຫນွေရယ်စောင်းဦးရယ်အချိန်တွေဘယ်တော့မှစပြီးမြန်သွားတယ်လည်းမသိပါဘူးငယ်ရွယ်နှုတ်ပြချိန်ကိုပြန်ရစ်ဖို့မမိလိုက်ဘူးတနေ့ပြီးတနေ့မအုံမလဲဖြတ်တန်းရင်ရုတ်တရက်ကောင်းမောကြီးမှရာသီအကူပြောင်းကိုအလန့်တကြားတတိထားမိတယ်အချိန်တစ်ခုပေးပြီးစိတ်ရှုပ်စရာနဲ့ကင်းအောင်ကိုနေတယ်လက်ထဲကလောက်ကိုချအင်စာတွေချပြီးအပြင်ထွက်တယ်ဒါကတနစ်တာရဲကစောင်းလားဒီလိုဆိုရင်ဂျင်းကိုရွတ်တွေရှိရမှာပေါ့လန်တလန်လုံးရှူအောင်နဲ့ကောင်းငင်ပြားကရောင်ပြန်ဟပ်လို့နေတယ်တကယ်လို့ဒါဟာຫນွေဆိုရင်အသားပေါ်ကျတဲ့နေအောင်ကနည်းနည်းတော့ပူဆက်မှာပေါ့ပစင်းရင်ခွဲကမနာရန်អော်တယ်ချစ်သူရဲ့တီတိုးတန်လိုလင်းချင်းကတည့်ရွက်ကိုဖြတ်တိုက်သွားတယ်လက်နှစ်ဖက်ကိုဆန်းပြီးအသက်ပြင်းပြင်းရှူလိုက်တယ်ဒီအခိုက်အတန့်စက္ကန့်တိုင်းမိနစ်တိုင်းကကိုတယောက်တည်းရဲ့ကိုယ်ပိုင်ရာသီပဲလေ